Bible Spring ရဲ့ဒီနေ့စာသတင်းတို့ထွားအစီအစဉ်မှာဒီကနေ့ဇူလိုင်လ12ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့တွေ့ဆုံဆွေးနွေးရေးဒေါန်ဆန်းစုကြည်အားပေးတယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ဖန်စီအချင်းချခံနေရတဲ့ဒေါန်ဆန်းစုကြည်ဟာတွေ့ဆုံဆွေးနွေးရေးကိုအားပေးတယ်လို့မြန်မာစစ်ကောင်စီနဲ့နီးကပ်တဲ့ဆက်ဆံရေးရှိတဲ့ထိုင်းနိုင်ငံသားရေးဝန်ကြီးကဒီကနေ့မှပြောလိုက်ပါတယ်။အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာကျင်းပနေစဉ်အာဆီယံနိုင်ငံသားရေးဝန်ကြီးအစည်းအဝေးမှာသတင်းထုတ်တွေကိုထိုင်းနိုင်ငံသားရေးဝန်ကြီးကပြောဆိုလိုက်တာပါ။ဒါပေမဲ့တွေ့ဆုံဆွေးနွေးရေးဆိုတာဟာ NUG ဆိုရနဲ့စစ်ကောင်စီတို့ကြားကတွေ့ဆုံမှုရည်ညွှန်းတာလားဆိုတာကိုထိုင်းနိုင်ငံသားရေးဝန်ကြီးကရှင်းရှင်းလင်းလင်းမပြောဆိုခဲ့ပါဘူး။ထိုင်းနိုင်ငံသားရေးဝန်ကြီးဟာဒေါန်ဆန်းစုကြည်နဲ့ပြီးခဲ့တဲ့တနင်္ဂနွေနေ့ဇူလိုင်လ9ရက်ကတွေ့ဆုံခဲ့တယ်လို့သတင်းမီဒီယာတွေကိုအတည်ပြုပြောဆိုပါရယ်။ဒေါန်ဆန်းစုကြည်ဟာကျန်းမာရေးကောင်းပြီးတော့ကောင်းမွန်တဲ့တွေ့ဆုံမှုဖြစ်တယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးကဆိုပါတယ်။တွေ့ဆုံမှုဟာတနအီကျော်ကြာမြင့်တယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးဌာနက AFP သတင်းဌာနကိုအတည်ပြုထားတာတွေ့ရပါတယ်။ဒါပေမဲ့အချင်းချခံနေရတဲ့ဒေါန်ဆန်းစုကြည်နဲ့ဘယ်နေရာမှာတွေ့ဆုံနေဆိုတာကိုတော့ထိုင်းနိုင်ငံသားရေးဝန်ကြီးဌာနဘက်ကဖြေထားတာမတွေ့ရပါဘူး။ထိုင်းနိုင်ငံသားရေးဝန်ကြီးဟာအာဆီယံစည်းဝေးမစတင်ပြီးရပ်ပိုင်းလိုမှနေပြည်တော်ကိုနေစဉ်မြန်တိတ်တဆိတ်သွားရောက်ခဲ့တာပါ။အဲ့ဒီခီးစဉ်အတွင်းမှာဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။ဒါဟာအာနာသိမ့်ပြည်နယ်နောက်စစ်ကောင်စီကဒေါအောင်ဆန်းစုကြည်နဲ့ပြင်ပတန်တမန်တူကိုပထမအဦးဆုံးအကြိမ်တွေ့ခွင့်ပြုတာပါ။ဒီမတိုင်ခင်ကတော့အာဆီယံထုကိုယ်စားလှယ်အဖြစ်တာဝန်ယူခဲ့သူဘရူနိုင်းနိုင်ငံသားရေးတူဝန်ကြီး၊ကမ္ဘောဒီးယားနိုင်ငံသားရေးဝန်ကြီး၊ကုလအထွေးမှုချုပ်ဟောင်းဘန်ကီမွန်၊ကုလအထူးတန်တမန်ဒိုလင်းဟေဇာတို့ကဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်တောင်းခဲ့ပေမဲ့စစ်ကောင်စီကခွင့်မပြုခဲ့ပါဘူး။ထိုင်းနိုင်ငံသားရေးဝန်ကြီးကတော့ဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံမှုဟာမြန်မာပြည်ရဲ့မိတ်ဆွေရင်းချတူအနေနဲ့ချင်းကပ်မှုဖြစ်ပြီးတော့ပဋိပက္ခတွေငြင်းငြင်းချင်းချင်းနဲ့ပြည်လည်စေခြင်းတယ်လို့မီဒီယာမှာပြောပါရယ်ဒေါအောင်ဆန်းစုကြည်နဲ့တွေ့ကြတာဒေါအောင်ဆန်းစုကြည်ရဲ့သတင်းစကားတွေကိုထိုင်းနိုင်ငံသားရေးဝန်ကြီးကပြောဆိုရဲပေါ် NUG ဘက်ကလည်းတုတ်ပြန်တာရှိပါရယ် NUG အစိုးရနိုင်ငံသားရေးတူဝန်ကြီးဦးမိုးစိုးကဒေါအောင်ဆန်းစုကြည်ကိုထိုင်းနိုင်ငံသားရေးဝန်ကြီးတွေ့ဆုံတာဟာနိုင်ငံရေးအရအသုံးချတာသာဖြစ်တယ်လို့မြန်မာနောင်ကိုသဘောထားပေးထားပါရယ်ထိုင်းဆိုရဖွဲ့ဟာမြန်မာစစ်တပ်နဲ့နီးစပ်တဲ့ဆက်ဆံရေးရှိပြီးတော့အာဆီယံစည်းဝေးမစမီဒေါအောင်ဆန်းစုကြည်နဲ့ပေးတွေ့တာဟာတန်တရားရှိစရာကောင်းတယ်လို့တူဝင်ကြီးဦးမိုးစိုးကပြောပါရယ်ထိုင်းနိုင်ငံသားရေးဝန်ကြီးကပြောတဲ့ဒေါအောင်ဆန်းစုကြည်ရဲ့သတင်းစကားဆိုတာဟာလည်းဘလောက်ခိုင်မာမှုရှိလဲဆိုတာမေးခွန်းထုတ်စရာရှိတယ်လို့ဝန်ကြီးဦးမိုးစိုးကဆိုပါရယ်ဆက်လက်ပြီးတော့ထိုင်းမြန်မာနယ်စပ်ကကင်းနီစစ်ဆောင်စခန်းဘုံကျဲခံရတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါရယ်ကယားပြည်နယ်၊ကရင်ပြည်၊ရှားတော်မြို့နယ်ကထိုင်းမြန်မာနယ်စပ်နီးမှာရှိတဲ့စစ်ဆောင်စခန်းဟာဒီကနေ့မနက်ပိုင်းကဘုံကျဲခံရပြီးတော့အမျိုးသားတအူးသေဆုံးခဲ့ရတယ်လို့ကရင်လူခွင့်ရေးဖွဲ့ထံကသိရပါဗျ။အမျိုးသားတအူးသေဆုံးခဲ့တဲ့အပြင်အမျိုးသမီးနှုတ်လည်းပြင်းပြင်းထန်ထန်ဒဏ်ရာရသွားတယ်လို့အဲ့ဒီအဖွဲ့ကဆိုပါတယ်။မနက်တနားခွဲဝင်းစင်မှာဘုံကျဲခံလိုက်ရတာပါ။ကရင်လူခွင့်ရေးဖွဲ့ကထုတ်ပြန်တဲ့ဓာတ်ပုံတွေအရဘုံကျဲခံရတဲ့စစ်ဆောင်စခန်းဟာဒဇစီဖြစ်သွားတာတွေ့ရပါဗျ။ဘုံကျဲခံရတဲ့စခန်းဟာဒေါနိုကူစစ်ဆောင်စခန်းလို့သိရပြီးတော့စခန်းမှာရှိတဲ့စာတင်ကြောင့်ဆေးဘေးကနေစစ်ဆောင်ပြည်သူတွေရဲ့နေအိမ်တွေဟာထိခိုက်ပျက်စီးသွားရပါတယ်။ဒေါနိုကူစစ်ဆောင်စခန်းတာဝန်ခံကမီဒီယာကိုပြီးခဲ့တဲ့လအတွင်းဖြေကြားချက်အရစခန်းမှာစစ်ဆောင်9000နီးပါးရှိနေတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ KNU တပ်မှ6နေမိတဲ့စစ်ကောင်စီတပ်ပိတ်ဆို့ခံရလို့လေကြောင်းနဲ့ပစ်ကူပေးတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ကရင်ပြည်နယ်ကျောင်းဆိုင်ကြီးမြို့နယ်ခလေတကွန်တိုင်းကျေးရွာအုပ်စုမှာဒီကနေ့ဇူလိုင်လ12ရက်မနက်ပိုင်းစစ်ကောင်စီတပ်နဲ့ KNU ပူးပေါင်းတပ်တွေကြားတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေစီကတဆင့်သိရပါဗျ။ကျောင်းဆိုင်ကြီးဟာ KNU တပ်မှ6လှုပ်ရှားရာနေမြေဖြစ်ပြီးတော့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တိုက်ပွဲဖြစ်ကြတာလို့သိရပါဗျ။တိုက်ပွဲအတွင်းမှာကျောင်းဆိုင်ကြီးနဲ့အလံမဝေးတဲ့မူရုံမြို့နယ်မှာအခြေစိုက်တဲ့စစ်ကောင်စီအမြောက်တပ်ကလက်နက်ကြီးနဲ့လှမ်းပစ်သလိုမနက်စင်နိုင်ခွဲဝင်းစင်မှာတိုက်ခိုက်ရေးဟဲ့ရင်နဲ့လာရောက်ပစ်ခတ်တာရှိခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့ဂျွန်လနောက်ဆုံးပတ်အတွင်းမှာလည်းခလေတကွန်တိုင်းကျေးရွာအုပ်စုထဲမှာစစ်ကောင်စီတပ်နဲ့ KNU ပူးပေါင်းတပ်တွေကြားတိုက်ပွဲဖြစ်ခဲ့ပါသေးတယ်။တိုက်ပွဲတွေကြောင့်ခလေတကွန်တိုင်းကျေးရွာအုပ်စုကဒေသခံ1000ကျော်ဟာထွက်ပြေးနေရတယ်လို့သိရပါဗျ။နောက်ဆုံးသတင်းတပုဒ်အနေနဲ့ဖီတာကိုအမတ်ဖြစ်ကနေဆိုင်းငံ့မှုရွေးကောက်ပွဲကော်မရှင်လှုပ်ရှားတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ထိုင်းဝန်ကြီးချုပ်ကိုယ်စားလှယ်လောင်းဖီတာလင်ဂျာရွန်ရုပ်ကိုရွေးကောက်ခံလွှတ်တော်မှဖြစ်ကနေဆိုင်းငံ့တင်တယ်လို့ထိုင်းရွေးကောက်ပွဲကော်မရှင်ကဖွဲ့စည်းပုံအခြေခံဥပဒေရုံးကိုဒီကနေ့မှအကြံပြုလိုက်ပါတယ်။
ထိုင်းလွှတ်တော်မှာဝန်ကြီးချုပ်တင်မဲခွဲရွေးချယ်မဲအကြိုရမှာဝန်ကြီးချုပ်လောင်ဖီတာကိုအမတ်ဖြစ်ကဆိုင်းငံ့မှုအကြံပြုလာတာလို့ထိုင်းသတင်းတွေကဖော်ပြပါဗျ။ရွေးကောက်ခံအမတ်လောင်တွေဟာမီဒီယာကုမ္ပဏီတွေမှာစီးပွားရေးဆိုင်ရာပတ်သက်မှုမရှိရဘူးဆိုတဲ့စည်းကမ်းကိုဖီတာကချိုးဖောက်နေတယ်လို့ထိုင်းရွေးကောက်ခွဲကော်မရှင်ကစွပ်စွဲထားတာပါ။ဒီစွပ်စွဲချက်ကိုအခြေခံဥပဒေရုံးကကင်တွယ်စစ်ဆေးမလားဆိုတာကိုတိတိကျကျမသိရသေးပါဘူး။မနက်ဖြန်မှာတော့ထိုင်းလွှတ်တော်မှာဖီတာကိုထိုင်းဝန်ကြီးချုပ်အသစ်ဖြစ်လက်ခံမခံကိုမဲခွဲဆုံးဖြတ်မှာပါဖီတာရဲ့ MFP ပါတီဟာပြီးခဲ့တဲ့မေလလေရွေးကောက်ပွဲမှာမဲအများဆုံးနဲ့အနိုင်ရထားတဲ့နောက်သူဟာအတိုက်ခံအင်အားစုတွေကိုဦးဆောင်ပြီးတော့ညွန်ပေါင်းဆိုးရသက်ဖွဲ့စည်းနိုင်မှုအလားအလာအကောင်းဆုံးဖြစ်နေပါတယ်ရွေးကောက်ပွဲကော်မရှင်ရဲ့ဆွဆွဲချက်ဟာမနက်ဖြန်မှာကျင်းပမယ်ဝန်ကြီးချုပ်သက်မဲပေးရွေးချယ်ပွဲကိုထိခိုက်မှုမရှိပေမဲ့ဖီတာဝန်ကြီးချုပ်ဖြစ်လာခဲ့ရင်တော့မှတရားရေးအရနောက်ဆက်တွဲစိန်ခေါ်မှုတွေဖိအားပေးမှုတွေကိုရင်ဆိုင်ရအောင်မယ်ဆိုတာအခုကိစ္စကတက်လှန်သတိပေးနေတာပဲဖြစ်ပါတယ် People's Spring ရဲ့ဒီနေ့စာသတင်းတိုးထွားအစီအစဉ်ပဲဖြစ်ပါတယ်ရှင်